ပါလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီရွှေကျွချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်เนาะပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့သူမကိုဥပါတိမှာဆိုပြီးလောင်းလိုက်တဲ့ဤတုံကြောင့်ပေါက်ကွဲနေတဲ့နိုင်ရှင်မျိုးရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးတို့ရေတျောဆောင်နိုင်ရှင်မျိုးကတော့စကားတွေမှာပါဝင်တျောဆောင်နိုင်ငံရင
ပရိသတ်တွေကလည်းသူမလိုက်လွင်ပြီးဆေးရောင်ရတဲ့ပုံစံတွေကိုချစ်ကြတဲ့အတွက်ဘာဖြစ်စီပဲကြောင်းအောင်အပိနေကြတာပဲဖြစ်ပါတယ်နော်အမှုပညာလုပ်တယ်မလုပ်ရပဲနားနေရပြီမဲ့လိုက်လွင်ကဆေးရောင်တဲ့လူတွေကိုလက်ခံလုပ်ကင်လာခဲ့တာပေါ့မြောက်ကအစဉ်ပြေနေပြီမဲ့မနာလိုမှုတွေနဲ့တိုက်ခိုက်ခံရပါတယ်နိုင်ရှင်မြင်ဖို့ကတော့သူမနဲ့အတူတူ အနုပညာလောကတွေကတျောဆောင်ကိုပင်တဲ့အင်အောင်ကြပြီးချစ်စရာကောင်းတဲ့တအူးကိုပိုက်ဆိုင်ထားပါတယ်။နိုင်ရှင်မြင့်မို့ကတော့မကြတဲ့ကစင်ငယ်မို့တအူးဖြစ်တဲ့မခင်အုံးမြင့်အတွက်စားစရိတ်အနေနဲ့အလူငယ်တွေထောက်ပံ့ပေးတာပါတယ်။ဒါအပြင်တလာတခါလူတအူးစီရဲ့လူနေတဲ့ကွက်လက်လေးကိုဖြစ်ပေးနေတဲ့အလူလေးကိုလည်းနိုင်ရှင်လုပ်ပေးနေတာပဲဖြစ်ပါတယ်နော်။သူမရဲ့အလူတန်းတွေကို ဟုတ်ပါတယ်လူဆိုပြီးတိုက်ခိုက်လိုက်တဲ့အနုပညာရှင်ကိုနိုင်ရှင်မြင့်မို့ကတော့သူများလူကိုတာရုမခေါ်ပေးရင်နေလေထားလာတော့ဖုံးထားတဲ့စိတ်တွေကပေါ်တာပေါ့အမကြီးခဏလေးမြူသိပြီးမှတင်းမတိတာဘူးခုကြတော့ပေါ်တင်ကြီးလို့ရေးသားထားတာပါကဲပရိသတ်ကြီးရဲ့အမြင်လေးတွေမျှဝေပေးခဲ့ကြပါဦးနော်။